ညပိုင်းမှာမေတ္တဖွဲ့ဝင်တအန်းတက်တီယန်နယ်ကိုကန်တက် MNDA နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေပါဝင်တဲ့တဆယ်29ခုစစ်စင်ဒုတိယပိုင်းမှာနှစ်ပတ်အတွင်းရှမ်းပြည်မြောက်ပိုင်း၃မြို့နယ်မှာပြည်သူ56ဦးသေဆုံး35ဦးဒဏ်ရာရပြီးအဆောက်အအုံပေါင်း150ကျော်ပျက်စီးခဲ့တယ်လို့ရှမ်းလူ့အခွင့်အရေးမှန်တိုင်း SHRF ဘွဲကဒီကနေ့ဇွန်လ22ရက်ရက်စွဲနဲ့ထုတ်ပြန်ပါတယ်။တဆယ်29ခုစစ်စင်ပထမပိုင်းလိုပဲစစ်ကောင်စီဟာတရုတ်ရေနံနဲ့တဘာဝဓာတ်ငွေပိုက်လိုင်းတလျှောက်ရှိမြို့တွေမှာပေါင်900ဘုံတွေအမြောက်နဲ့လေကြောင်းတက်ခိုက်မှုတွေပြစ်မှတ်ထားလုဆောင်ခဲ့ပါတယ်။နောင်ချုံမြို့နယ်မှာလူ2ဦးသေဆုံးပြီး4ဦးဒဏ်ရာရရှိခဲ့ကာအဆောက်အအုံ38လုံးပျက်စီးခဲ့တယ်လို့ဆိုပါရယ်။ကြောင်မဲမြို့နယ်မှာလည်းလက်နက်ကြီးကြီးကျပြီးပြည်သူ44ဦးသေဆုံး25ဦးဒဏ်ရာရကာအဆောက်အအုံပေါင်း100ကျော်ပျက်စီးခဲ့ပါရယ်။တီဘောမြို့နယ်ထဲမှာဆိုရင်လက်နက်ကြီးကြောင့်အရသာ4ဦးထိခိုက်ဒဏ်ရာရကာနေအိမ်6လုံးပျက်စီးသွားတယ်လို့ဆိုပါရယ်။ဒါရီဟာ2029စစ်စင်ဒုတိယပိုင်းဇွန်လ19ရက်နေ့ကနေဇွန်လ4ရက်နေ့အထိSHRF မှာကောက်ယူရရှိထားတဲ့စစ်သားဖြစ်ပြီးဇွန်လ5ရက်နေ့ကနေ22ရက်နေ့အထိလည်းနောက်ထပ်အရသာတည်ဆုံထရန်ရမှုနဲ့အဆောက်အအုံပျက်စီးမှုတွေရှိခဲ့ပါတယ်ခင်ဗျာ။လက်ရှိမြန်မာနိုင်ငံမှာကုန်စည်တင်သွင်းခြင်းအတွက်တွင်းကုန် license ခွင့်ပြုရမှာအလိုအလျောက်ခွင့်ပြုတဲ့ automatic licensing စနစ်နဲ့စီစစ်ခွင့်ပြုတဲ့ non automatic licensing စနစ်တို့နဲ့ခွင့်ပြုပေးနေတာဖြစ်ပါတယ်။ဒါပေမဲ့လာမယ့် August 1ရက်နေ့ကစပြီးAutomatic Licensing စနစ်နဲ့အရင်ကခွင့်ပြုထားတဲ့ကုန်စည်လိုင်းပေါင်း1500ဝန်းကျင်ကို Non Automatic Licensing စနစ်နဲ့ပဲပြောင်းလဲခွင့်ပြုသွားမယ်လို့စစ်ကောင်စီစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကမူဝါဒပြင်ဆင်သတ်မှတ်လိုက်ပြန်ပါတယ်။ Automatic Licensing စနစ်ကအချက်လက်ပြည့်စုံတဲ့ License စနစ်လျှောက်ထားမှုတွေကိုဌာနကစီစစ်ဖို့မလိုပဲစနစ်ကအလိုအလျောက် License ထုတ်ပေးတဲ့စနစ်ဖြစ်ပြီး Non Automatic Licensing စနစ်ကဆက်ဆက်ဌာနတွေရဲ့ထောက်ခံချက်အတိမတ်ပြုလက်မှတ်တွဲနဲ့တိုက်ဆိုင်စီစစ်ပြီးမှခွင့်ပြုတဲ့စနစ်ဖြစ်ပါတယ်။မြန်မာနိုင်ငံမှာအရင်ကကုန်စည်စစ်စစ်မှုမြန်ဆန်ချုံးမွေ့စေဖို့နဲ့နိုင်ငံကလုံထုံလုံနေတွေနဲ့လာရောက်ညှိထွေရှိစေဖို့အတွက်ကုန်စည်အချုပ်ကို license လျှောက်ထားဖို့မလိုဘဲဖြေလျှော့တင်သွင်းခွင့်ပြုခဲ့ပေမဲ့စစ်ကောင်စီလက်ထက်မှာတော့ကုန်စည်လိုင်းအားလုံးအတွက်သွင်းကုန် license ခွင့်ပြုချက်ရရှိမှသာတင်သွင်းခြင်းကိုခွင့်ပြုထားတာဖြစ်ပါတယ်။ဒါ့အပြင်စစ်ကောင်စီလက်ထက်မှာသွင်းကုန်တွေကိုပို့ကုန်ဝင်ငွေမြန်မာနိုင်ငံသားတွေရဲ့လုခနဲ့လစာလွဲငွေအခြားဝင်ငွေဝင်ရောက်မှုထောက်ထားတွေကိုစီစစ်ပြီးမှတင်သွင်းခွင့်ပြုထားတာဖြစ်ပါတယ်ခင်ဗျာ။ထိုင်းနိုင်ငံဘန်ကောက်မြို့ဘန်ကပင်းနယ်မြေထဲမှာဇွန်လ22ရက်နေ့ကမြန်မာမျိုးသားတစ်ယောက်ဓာတ်ထုတ်ခံရပြီးတိတ်ဆုံးသွားတယ်လို့ Channel 8 Thai TV သတင်းမှာဖော်ပြပါရယ်ဘန်ကပင်းနယ်မြေခလောင်းကျန်ရက်ကွက် Happyland ကုန်တိုက်ရည်ရနာရနေရာမှာညနေ9နာရီခွဲလောက်ကလူတစ်ယောက်ဓာတ်ထုတ်ခံရပြီးဒဏ်ရာအပြင်းထန်ရထားကြောင်းအကြောင်းကြားချက်ရတဲ့အတွက်လူနာတင်ရင်နဲ့တူတွားရောက်စစ်ဆေးခဲ့တယ်လို့ Lafront နယ်မြေရဲတပ်ဖွဲ့စခန်းမှူးကသတင်းထောက်တွေကိုပြောပါရယ်တာဝန်ရှိသူတွေရောက်သွားချိန်ဓာတ်ထုတ်ခံရသူဟာဘယ်ဘက်လက်ဘင်းနဲ့ဘဘဲရင်ဘတ်မှာဓာတ်ထိုးရနှစ်ချက်ရပြီးသွေးထွက်လွန်ကတည်ဆုံသွားခဲ့တယ်လို့ဆိုပါရယ်တည်ဆုံသူဟာအသက်34နှစ်အရွယ်ခွန်ရှင်းမော်ဆိုသူမြန်မာမျိုးသားဖြစ်ပြီးသူနဲ့သူတငယ်ချင်းဟာကုန်းတိုက်ထဲကထွက်အလာရှိုင်းညီမီကိုရောင်ဝတ်ထားသူအသက်30ကျော်လူတစ်ယောက်ကပြေးဝင်လာပြီးဓာတ်နဲ့ထိုးသွားတာလို့အဖော်ဖြစ်သူကပြောပါရယ်လက်တစ်ဖက်ကလည်း CCTV ကင်မရာတွေကနေတဆင့်ဓာတ်ထိုးတရက်ခံကိုလိုက်လံရှာဖွေနေတယ်လို့သတင်းမှာဖော်ပြထားပါရယ်ခင်ဗျာစစ်ကောင်စီက blacklist ကနေပယ်ဖြတ်ပေးမယ်ဆိုပြီးပြန်ခေါ်လို့လုပ်ငန်းခွင်ဝင်တဲ့ CDM ဝန်ထမ်းတချို့ကိုစစ်တပ်နဲ့ရဲတွေကဖမ်းဆီးကစစ်ကြောရေးကိုပို့ဆောင်လိုက်တယ်လို့စစ်ကောင်စီနဲ့နှိဆက်သူတွေကနေသိရပါဗျ။စစ်ကောင်စီရဲ့စကားကိုယုံပြီးလုပ်ငန်းခွင်ပြန်ဝင်လာတဲ့ရန်ကုန်မန္တလေးနေပြည်တော်နဲ့ပဲခူးက CDM 6ယောက်ရှိပြီးစစ်ကြောရေးမှစစ်ဆေးခံနေရတာပါ။အာဏာသိမ်းခဲ့တဲ့စစ်တပ်ရဲ့လုပ်ရက်ကိုမကြိုက်တဲ့အတွက်အကြမ်းမဖက်အာဏာဖီဆိုင်ရေးလှုပ်ရှားမှု CDM လုပ်ခဲ့တဲ့ဝန်ထမ်းတွေကိုစစ်ကောင်စီကဇွန်လ12ရက်နေ့မှာblacklist ကနေပယ်ဖြတ်ပေးမယ်ဆိုပြီးထုတ်ပြန်ကြေညာခဲ့တာပါ CDN လုတ်ခဲ့တဲ့ဝန်ထမ်းတွေအနေနဲ့မိမိလုတ်ခဲ့တဲ့အလုပ်ဌာနတွေမှာဇွန်လ15ရက်နေ့ကစပြီးသတင်းပေးပို့ခဲ့တဲ့အတွက်ဇွန်လ16ရက်နေ့နဲ့18ရက်နေ့ကစတင်ပြီးစစ်ကောင်စီတပ်နဲ့ထောက်လိုင်းအဖွဲ့တွေကစစ်ကြောရေးမှခေါ်ယူစစ်ဆေးတာဖြစ်တယ်လို့ဆိုပါတယ်အလုပ်ပြန်ဝင်ဖို့ဌာနကိုအကြောင်းကြားပြီးသွားတဲ့အချိန်မှာလုံခန်းမှာခဏဆောင်ခိုင်းပြီးစစ်ကောင်စီတပ်နဲ့ရဲတွေကဂျွာရော်စစ်ကြောရေးကိုခေါ်သွားတာအခုထိပြန်မလွတ်ပေးဘူးလို့မိသားစုဝင်တယောက်က DPP ကိုပြောပါရယ်ဌာနဆိုင်ရာရောက်မှစစ်တပ်နဲ့ထောက်လိုင်းရေးကခေါ်ဆောင်သွားတာရှိတယ်လို့မိခင်ဌာနမရောက်ခင်လန်တော်ဝက်ကနေဖမ်းဆီးခေါ်သွားတာလည်းရှိတယ်လို့တာငူဒေသခံက DPP ကိုပြောပါရယ်ခင်ဗျာကင်းပြည်နယ်မြောက်ပြည်နယ်ကကြားဖြန့် online ငွေလိမ်ကိုင်းမှာခိုင်းစစ်ခံရပြီးပိတ်မိနေတဲ့အိန္ဒိယနိုင်ငံသား၁၂ဦးပြန်လည်လွတ်မြောက်လာတဲ့အကြောင်း The Indian Express သတင်းမှာဖော်ပြပါရယ်သူတို့ကိုမြန်မာအနာပိုင်နဲ့သက်ဆိုင်ရာဒေသတွင်းတာဝန်ရှိသူတွေရဲ့အကူအညီနဲ့ပြီးခဲ့တဲ့ဇွန်လ19ရက်နေ့မှာပြန်လွတ်ပေးခဲ့ကြောင်း
မြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်ရုံကထုတ်ပြန်ပါတယ်မြန်မာအနာဘိုင်းတွေရဲ့ပံပိုးကူညီမှုနဲ့ဒေသဆိုင်ရာကူညီတွေဟာအလွန်အရေးကြီးတဲ့အကြောင်းနဲ့ဒီလိုကူညီပေးမှုအတွက်ကျေးဇူးတင်ရှိပြီးတရားမဝင်အလုပ်ကံတွေခွင်မှုတွေနဲ့ပတ်သက်လို့ပေးစာမခံရစေဖို့တန်ရုံရဲ့အကြံပေးချက်ကိုလေးနက်စွာထပ်လောင်းပြောကြားထားတယ်လို့ဖော်ပြပါတယ်လက်တလောမှာတော့သူတို့ကိုနေရက်ပြန်ပို့နိုင်ရေးအတွက်တန်ရုံအနေနဲ့ဆက်လက်ပြီးလှုပ်ဆောင်နေတယ်လို့ဆိုပါတယ် ISP မြန်မာအဖွဲ့ကထုတ်ပြန်ချက်မှာတော့ထိုင်းမြန်မာနယ်စပ်တခြားတာချီလိတ်၊ချွေကုတ်ကိုမြဝရီ၊ဖလူ၊တောက်ခတ်၊စုံစည်းမြိုင်၊ဝေါ်လေ၊ဖျားသုံးစု၊ထီခီ၊ကော့တောင်းစရဲမျိုးတွေမှာကြားဖြတ်လုပ်ငန်းပေါင်း50နီးပါးလုပ်ကိုင်နေပြီးဒီလုပ်ငန်းတွေဟာမြန်မာနိုင်ငံမှာအမြင့်ပြတ်မဲ့ပုံမမြင်ရသေးဘူးလို့ပြောဆိုထားပါတယ်ခင်ဗျာ ARI တိုင်းကြံခင်းမြို့နယ်မှာမိုးအဆက်မပြတ်ရွာသွန်းမှုကြောင့် ARI မြို့ရဲ့မြစ်တက်နေပြီးရေကြီးရှည်နေတဲ့အတွက်လူပေါင်း900ကျော်ရေပေးတင်နေပြီးအကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေနဲ့ကူညီကယ်ဆယ်အဖွဲ့တွေစီကနေသိရပါဗျ။ကြံခင်းမြို့နယ်မှာဇွန်လ18ရက်ကစတင်ပြီးရေကြီးနေကဇွန်လ18ရက်ကနေ21ရက်ထိအိမ်ထောင်စု400မှာရှိတဲ့လူဦးရေ900ကျော်ကိုဖုန်းတော်ကြီးကြောင်အားကစားခန်းမှကျေးရွာကိုယ်တော်နဲ့ရေပေးလွတ်တဲ့နေရာတွေကိုယာယီရွှေ့ပြောင်းပေးထားရတယ်လို့ဆိုပါဗျ။ဒီကနေ့22ရက်နေ့မှာရေပြန်ကျတယ်ဆိုပေမဲ့အများကြီးမဟုတ်ပဲရေဘေးရှောင်နေရတဲ့လူဦးရေများလာတဲ့အတွက်လာလူရာတွေရှိပေမဲ့မလောက်ငါဘူးလို့လူမှုကွန်ရက်အသင်းဝင်တယောက်ကပြောပါရယ်လက်ရှိမှာရေဘေးတင့်သူတွေကိုရေဘေးကယ်ဆယ်စခန်း10ခုထပ်မံဖွင့်ကရွှေ့ပြောင်းထားပြီးအစားအစာနဲ့ရေတန့်အကူအညီတွေလိုအပ်နေကလူမှုကွန်ရက်အသင်းဖွဲ့တွေကထမင်းပူးတွေပေးဝင်နေပေမဲ့တနက်စာပဲရတယ်လို့ဒေသခံတယောက်ကပြောပါရယ်ချန်ခင်မြို့နယ်မှာ ARM မြင့်မြင့်တက်လာပြီးစာတင်ကျောင်းတွေရေဝင်ရောက်လာလို့ဇွန်လ18ရက်နေ့ကစတင်ပြီးစာတင်ကျောင်း6ကျောင်းပိတ်လိုက်ရတယ်လို့ပညာရေးဝန်ထမ်းတွေစီကနေသိရပါပါတယ်ခင်ဗျာ။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်နေဖူခန့်ကျွော ITB စခန်းမှာကိုဝင်ဆောင်အမျိုးသမီးတွေနဲ့နိုတိုင်မိခင်တွေကာကွယ်ဆေးမထိုးရတဲ့အတွက်ကျမတွေထိခိုက်နေကြတယ်လို့ကာယကံရှင်တွေကပြောပါတယ်။2023ခုနှစ်အထိ MHA ကအားစေးတွေထောက်ပံ့ကအာဟာရချို့တဲ့ကလေးတွေကိုလည်းအာဟာရတွေကျွေးမွေးကကျမရဲ့ဆောက်ရှောက်မှုတွေလုပ်ခဲ့ပေမဲ့2024ခုနှစ်နောက်ပိုင်းမှာတော့စေဝါလာရောက်ထောက်ပံ့တာမရှိတော့ဘူးလို့ဆိုပါရယ်။ကိုဝင်ဆောင်တာ6လလောက်ရှိပေမဲ့ကျုံရဂျပန်လုတ်ကင်စားတောက်ကြရကငွေကြေးမတတ်နိုင်တော့တဲ့အတွက်အာဟာရပြည့်ဝတဲ့အစားအစာတွေကိုဝယ်မစားနိုင်ဘူးလို့နေပူခန်ရွာဒုက္ခသည်စခန်းကမဟာစီနာက TPP ကိုပြောပါရယ်။ကာကွယ်ဆေးမထိုးရတာကြောင့်မကြမ်းမမာဖြစ်နေပြီးဝေးဖွာလာတဲ့ကလေးအထွတ်ပါကိုလက်အင်ကမစုံလင်မာကိုစိုးရိမ်နေရသလိုမိခင်ရောရှင်သွင်းခဲ့အတွက်ပါအတက်အနေစိုးရိမ်ရတယ်လို့ဆိုပါရယ်။အဲ့ဒီနေပူခံရွာဒုက္ခသည်စခန်းမှာ2018ခုနှစ်ဇွန်လ2ရက်ကလေးကလာရောက်ခိုလုံနေကြတာဖြစ်ပြီးအိမ်ထောင်စု85စုနဲ့လူဦးရေ910နေထိုင်ကြကကိုဝင်ဆောင်မိခင်လောင်းတွေနဲ့နိုတိုင်မိခင်တွေအတွက်ကျမရဲ့စောက်ရှောက်မှုတွေနဲ့ဖြည့်ဆက်အာဟာရတွေအရေးတကြီးအကူအညီလိုအပ်နေပါတယ်ခင်ဗျာ။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာစစ်ကောင်စီစစ်ကြောင်းကလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားတဲ့ရွာသား9ဦးပြန်လည်လွတ်မြောက်တာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။ကြိုက်ထုံမြို့နယ်ပိန်းနယ်ကုန်းကျွော်ရကိုဇွန်လ18ရက်နေ့ကအင်အား200လောက်နဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလမ်းမဥယျံခြံလောက်ခိုင်မှုလာတဲ့အမျိုးသား9ဦးကိုလမ်းပြဖို့နဲ့လူသားတိုင်းကာလုပ်ဖို့အတွက်ဖမ်းဆီးသွားခဲ့ပါတယ်။ဖမ်းဆီးခံရတဲ့ဒေသခံဥယျံခြံအလုံးသား9ဦးဟာဇွန်လ21ရက်နေ့အထိပြန်လည်လွတ်မြောက်လာတာမရှိသေးဘူးလို့ဒေသခံတူကပြောပါတယ်။တိုက်ထုံမြို့နယ်ပဲနယ်ကုန်းကျွရအလုံးမှာဇွန်လ18ရက်နေ့မနက်10နာရီလောက်ကစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့တော်လိုင်းတပ်ဖွဲ့ဝင်တွေကြားမိနစ်20ကြာတိုက်ပွဲဖြစ်ွားခဲ့ပြီးစစ်ကောင်စီဘက်က3ဦးသေဆုံးကအများပြားထံရရှိခဲ့ပါတယ်။တော်လိုင်းပူပေါင်းတပ်ဖက်ကတော့တူးထံရရှိခဲ့တယ်လို့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တို့ကပြောပါရယ်ခင်ဗျာ။ချန်ပီယံလာရှုံမြို့မှာကိုကန့်တက် MNDA ဘက်ကအပြစ်ခတ်ရက်ကာလတက်တန်းထိုးထားပေမဲ့ဇွန်လ21ရက်မနက်ပိုင်းကစပြီးတိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေကပြောပါရယ်။မနက်9နာရီလောက်ကတည်းကလက်နက်အကြီးအသေးပြစ်ခတ်တဲ့အစုံကြားနေရပြီးအထက်မိုင်ဘက်ရက်ကွက်ကိုခလာယာ68နဲ့41တပ်ပတ်တွေမှာတိုက်ပွဲဖြစ်နေပြီးလက်နက်ကြီးတွေလည်းရက်ကွက်ထဲကျနေတယ်လို့ဆိုပါရယ်မြို့တွေကရက်ကွက်တချို့မှာတော့ MNDA တပ်ဖွဲ့တွေလာရောက်တက်ဆွဲနေပြီးတိုက်ပွဲပြင်းထန်တွေကစစ်ကောင်စီတပ်တွေကလေကြောင်းကနေဘုံတွေကျဲနေတဲ့အတွက်အိမ်ပင်းနားမှာလည်းလက်နက်ကြီးတွေကျတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါရယ်တိုက်ပွဲပြင်းထန်လာတဲ့အတွက်မြို့ထဲမှာကျဲနေတဲ့ပြည်သူတချို့ဆစ်ရှောင်မှုကားဆိုင်ကယ်တွေအများပြားထွက်လာပေမဲ့မုတ်ဦးအကျော်နားမှာတိုက်ပွဲပိုပြင်းထန်နေတဲ့အပြင်လေရင်နဲ့ဘုံတွေလာကျဲနေတာကြောင့်စစ်ရှောင်မှုတန်းစီနေတဲ့သူတွေပြန်လည်လာခဲ့ရတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါရယ်။လာရှိုးမြို့ပေါ်ရက်ကွက်9ရက်တချမ်းကိုပြီးခဲ့တဲ့တစ်ပတ်ကလေးက MNDA နဲ့ပူးပေါင်းတပ်ဖွဲ့တွေကနေရာယူထားပြီးနောက်တချမ်းမှာစစ်ကောင်စီတပ်တွေရှိနေကထိတ်တိုက်တိုက်ပွဲတွေဖြစ်ပြီး drone အပါအဝင်လက်နက်ကြီးတွေလည်းကျတဲ့အတွက်န
နေအိမ်နေမီလံပြိုချကုန်တယ်လို့ရက်ကွက်ငါဒေသခံအမျိုးသားတယောက်ကပြောပါရယ်ခင်ဗျာ။ရန်ကုန်လာလာမြို့နယ်စကောလန် Black House ဘာမှာဇွန်လ21ရက်ည7နာရီဝန်းကျင်လောက်ကဘုံပေါက်ခဲ့ပြီးထိခိုက်ဒဏ်ရာရသူတွေရှိတယ်လို့မြို့ကအနေစီကနေသိရပါရယ်။ Black House ဘာအတွင်းမှာမနေ့ကည7နာရီဝန်းကျင်လောက်ကစကောလန်အတွင်းလူအများစားတောင့်နေတဲ့စပွဲဝိုင်းတဝိုင်းအောက်ကဘုံပေါက်ခဲ့တာဖြစ်ပြီးအနေဝင်းချင်မှာရှိတဲ့စားသုံးသူတချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ကန်တူကပြောပါရယ်ဘုံပေါက်ပြီးတဲ့နောက်စားသောက်ဆိုင်တွေမှာလာရစားသုံးသူတွေထွက်ပြေးကြပြီးဆိုင်တွေလည်းအမြန်ပိတ်ကြရတယ်လို့စကောလန်မှာနေထိုင်သူတူကပြောပါရယ်လူတွေထိခိုက်ဒဏ်ရာရတဲ့အခြေအနေကိုတော့အတိအကျမသိရသေးသလိုဒီသတင်းနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကလည်းသတင်းထုတ်ပြန်တာမရှိသေးပါဘူးပောက်ကွဲမှုဖြစ်ပြီးတဲ့နောက်စစ်ကား၄စီးရောက်လာကစကောလန်ကိုပိတ်ဆို့စစ်ဆေးကဒေသတွေကိုလည်းစစ်ဆေးခဲ့တယ်လို့မြို့ကန်နေစီကနေသိရပါရယ်ခင်ဗျာဆရာနာတိန်3နှစ်ကျော်ကာလတွေအတွင်းမြန်မာနိုင်ငံမှာတက္ကသိုလ်နဲ့စာသင်ကျောင်းတွေကိုတိုက်ခိုက်ခံရတဲ့အကြိမ်ကြီး190ကျော်အထိရှိခဲ့တယ်လို့လက်နက်ကိုင်ပဋိပက္ခတွေကိုစောင့်ကြည့်လေ့လာနေတဲ့အဖွဲ့တစ်ခုဖြစ်တဲ့မြန်မာ Witness အဖွဲ့ကပြောပါရယ်ဒီကိန်းဂဏန်းအချက်လက်တွေက Social Media နဲ့သတင်းအစီရင်ခံစာတွေကနေရယူထားတာဖြစ်ပြီးတော့မြန်မာနိုင်ငံရဲ့ပြည်ရင်းစစ်တိုက်ပွဲပြင်းထန်လာတာကြောင့်စာသင်ကျောင်းတွေပေါ်အဖျက်စီးခံရမှုတွေတိတိတသာတိုးလာကြောင်းလည်းဒီတိုင်အခြေဆိုင်လွတ်လပ်တဲ့သတင်းအချက်လက်ရှာဖွေဖော်ထုတ်ရေးအဖွဲ့ရဲ့အစီရင်ခံစာထဲမှာဖော်ပြပါရယ်ဒီအကျိုးဆက်အနေနဲ့တန်ပေါင်းများစွာသောကလေးတွေအတွက်ပညာရေးကိုထိခိုက်စေပြီးတော့နေအိမ်တွေကထွက်ပြေးတိမ်းရှောင်ရတာတွေကာကွယ်ဆေးမထိုးနှံ့နိုင်တာတွေအာဟာရမလုံလောက်မှုဒဏ်တွေကိုပါခံစားနေကြရတယ်လို့ဆိုပါတယ်မြန်မာ Witness အဖွဲ့ရဲ့ Project Writer Matt Lawrence ကမြန်မာနိုင်ငံမှာပညာရေးကိုအကာအကွယ်မပေးထားရင်မျောလင်းချက်နဲ့အကြောင်းပြချက်တွေထက်ဂိုင်းကန္နဆွဲဝါရတွေနဲ့စစ်ပွဲတွေရဲ့တွန်းအားပေးခံရမဲ့နောင်လာမဲ့မျိုးဆက်တွေရဲ့ရှုမြင်ချက်ကအန္တရာယ်ရှိတယ်လို့ပြောကြားလိုက်ပါတယ်ခင်ဗျာမြန်မာနိုင်ငံကိုလက်နက်တင်ပို့မှုရောင်းချမှုဆိုင်ရာခွင့်ပြုချက်အလုံးကိုနိုင်ငံတော်အစစ်လက်နက်ထိန်းချုပ်ရေးကော်မတီ NCACC အနေနဲ့ပြန်လည်သုံးသပ်သွားဖို့နဲ့ဆိုင်းငံ့သွားဖို့တောင်အာဖရိကနိုင်ငံတရားရုံးကဇွန်လ16ရက်နေ့မှာအမိန့်ချမှတ်ခဲ့ပါတယ်။လူခွင့်ရေးဆိုင်ရာရှင်းနေတွေကိုကိုစားပြုတဲ့အာဖရိကတောင်ပိုင်းတရားစွဲဆိုရေးစင်တာ SALC ကလက်နက်တင်ပို့ရောင်းချမှုနဲ့ပတ်သက်တဲ့တိုင်ချက်တစ်ခုကို2022ခုနှစ်မှာအမှုဖွင့်ပြီးတဲ့နောက်တောင်အာဖရိကရဲ့အုပ်ချုပ်ရေးမြို့တော်ဖြစ်တဲ့ပရီတိုရီယာရှိအစစ်မြေတရားရုံးကအခုလိုအမိန့်ချမှတ်ခဲ့တာလို့လူ့အခွင့်အရေးအဖွဲ့ရဲ့ထုတ်ပြန်ချက်ကိုကူကပြီး AFP သတင်းဌာနမှဖော်ပြပါဗျ။တရားရုံးရဲ့အမိန့်ထုတ်ပြန်ချက်မှာလူမျိုးတုံးတပ်ဖြတ်မှုဒါမှမဟုတ်စစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်ကိုဆန့်ကျင်တဲ့ရာဇဝတ်မှုတွေကျူးလွန်နေတယ်လို့တန်တရားရှိတဲ့တခြားအစိုးရတွေနဲ့အာဏာသိမ်းမြန်မာစစ်ကောင်စီထံကိုလက်နက်တင်ပို့မှုတွေကိုပြန်လည်သုံးသပ်ပြီးဆိုင်းငံ့သွားဖို့နဲ့နောက်ဆုံးပယ်ဖျက်သွားဖို့ NCACC ကိုတောင်းဆိုထားပါဗျ။ပြီးခဲ့တဲ့2018ခုနှစ်ကနေ2021ခုနှစ်အတွင်းတောင်အာဖရိကကနေမြန်မာနိုင်ငံကိုလက်နက်တင်ပို့ရောင်းချမှုပမာဏဟာဒေါ်လာ 17.6 သန်းတန်ဖိုးရှိကြောင်း SALC ရဲ့ထုတ်ပြန်ကြေညာသိရပါပါတယ်ခင်ဗျာ။နေပြည်တော်ကောင်စီနယ်မြေတကုံမြို့နယ်ရန်ကုန်မန္တလေးအမြန်လန်းမိုင်းတိုင်အမှတ်232မြင်းဆောင်နှစ်မှာဇွန်လ21ရက်နေ့ကကင်းလဲ့နေတဲ့စစ်ရင်တန်းတစီမိုင်းဆွဲတိုက်ခိုက်ခံရပြီး2ဦးသေဆုံးက4ဦးဒဏ်ရာရခဲ့တယ်လို့စကောင်စီဘက်နဲ့နှိဆက်သူတွေစီကနေသိရပါဗျ။ညနေ9နာရီအချိန်မှာတက်ကုံမြို့နယ်အတွင်းကင်းလက်နေတဲ့စစ်တပ်ရန်နံတစီကို PDF တပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့တာလို့တက်ကုံတက်နယ်နဲ့နှိဆက်သူတို့ကပြောပါဗျ။လုံချုံရင်ကင်းလက်နေတဲ့ရှင်မိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်စစ်တပ်နဲ့ရဲတွေကအနီးဝန်းကျင်မှာတိုက်ခိုက်ခဲ့တဲ့ PDF တွေကိုလိုက်လံရှာဖွေခဲ့ပေမဲ့ဖမ်းဆီးရမိတာမရှိဘူးလို့သိရပါဗျ။ဒီတိုက်ခိုက်မှုနဲ့ပတ်သက်လို့ဘယ်အဖွဲ့ကမှလုံဆောင်နေဆိုတာကိုထုတ်ပြန်ကြေညာထားတာမရှိသေးပါဘူး။လုံချုံရေးကင်းလဲ့ရင်တိုက်ခိုက်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်လို့တက်ကုံတက်နယ်အတွင်းမှာအရာရှိစစ်တီအချို့စစ်ဆေးခံရတယ်လို့တက်နယ်နဲ့နှိဆက်သူတွေစီကနေသိရပါတယ်ခင်ဗျာ AR တိုင်းပသိမ်မြို့နယ်မှာတော်လိုင်းရင်တက် PDF တွေကိုထောက်ပံ့ရင်ပစ္စည်းတွေစုဆောင်းထောက်ပံ့ပေးနေရဆိုပြီးဒေသခံတွေကအဖမ်းခံခဲ့ရပါတယ်ပသိမ်မြို့နယ်တောင်နန်းကုန်းကျွတ်ရွာကအမျိုးသမီးတယောက်နဲ့အမျိုးသားတယောက်ကိုစစ်ကောင်စီတပ်ကတော်လိုင်းရင်တက် PDF တွေကိုထောက်ပံ့ရင်ပစ္စည်းတွေစုဆောင်းဆက်သွယ်ကူညီထောက်ပံ့ပေးနေတယ်လို့ဆွဆွဲပြီးဇွန်လ18ရက်နေ့နဲ့19ရက်နေ့တွေမှာဖမ်းဆီးခဲ့တာလို့ဆိုပါရယ်အဲ့ဒီလိုစစ်စစ်အဖမ်းခံရတဲ့ဒေသခံတယောက်ဟာအသက်40ကျော်အရွယ်ဒေါ်ဆန်းဆန်းဦးဆိုသူအမျိုးသမီးနဲ့အသက်20ကျော်အရွယ်လူငယ်တယောက်တို့ဖြစ်ပြီးသူတို့ကိုပသိမ်မြို့မှာရဲစခန်းကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားတယ်လို့ဆိုပါရယ်အဲ့ဒီ PDF တော်လိုင်းတပ်တွေကိုထောက်ပံ့တယ်လို့ဆွဆွဲပြီးဖမ်းဆီးခံရတဲ့နှစ်ယောက်ထက်ကဒေါ်ဆန်းဆန်းဦးဆိုသူအမျိုးသမီးပိုင်ဆိုင်တဲ့ဂိုဒေါင်ကိုလည်းစစ်ကောင်စီတပ်ကဇွန်လ18ရက်နေ့ကချိတ်ပိတ်သိမ်းဆီးထားတယ်လို့ဒေသခံတွေစီကနေသိရပါရယ်ခင်ဗျာရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်နေတဲ့တိုက်ပွဲတွေကိုစစ်ကူပေးဖို့ပို့ပြည်သူစစ်တွေကို
ဝင်ကြီးချုပ်ကဆွန်လန်းလာစက်ခွန်ရည်နေ့ကစာနယ်ခါနဲ့ငွေကြေးထောက်ပံ့ကအကူအညီတောင်းခံခဲ့တယ်လို့အုပ်ချုပ်ရေးနေနီဆက်သူတွေစီကနေသိရပါဗျ။ဘိုးကိုပိုင်အုပ်ချုပ်ခွင့်ရတဲ့တာဖြစ်တဲ့ဟိုပုံမျိုးဒေတာဦးစီးအဖွဲ့ယုံမှာစစ်ကောင်စီရှမ်းပြည်နယ်ဝင်ကြီးချုပ်ဦးအောင်နဲ့တာကနာအကြောင်းအုပ်ကြီးဗိုလ်မှူးချုပ်တင်းနိုင်တို့ကစာနယ်ခါနဲ့ငွေကြေးတင်းတရာပေးပြီးအ
ပြည်သူစစ်တွေကိုလည်းထပ်မံထောက်ပံ့သွားမယ်လို့ပြည်သူစစ်ဌာနရဲ့အဖွဲ့ဝင်စီကလည်းသိရပါဗျာ။ပြီးခဲ့တဲ့ဇွန်လ22ရက်နေ့ကရှမ်းမြောက်ကိုကူညီဖို့တောင်ကြီးအခြေဆိုင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်လောက်ခံတရင်တွေကိုစစ်ကူလုခဲ့တာလည်းရှိပါတယ်ခင်ဗျာ။ မန္တလေးတိုင်းစင်ကူမြို့မြို့သိမ်းတိုက်ပွဲကနေဇွန်လ18ရက်နေ့မှာစစ်ကောင်စီတပ်ကဒုပုံမူကြီးအပါအဝင်ဘုံမူနဲ့ဘိုးကြီးအဆင့်တွေကိုစစ်တုံးမှန်အဖြစ်ဖမ်းဆီးရရှိခဲ့တယ်လို့ပြည်သူ့ကာကွယ်တပ်ဖွဲ့မိုးကိုးပြူဟာအမှတ်1429စီကနေသိရပါဗျာ။ဖမ်းဆီးရမိသူတွေထဲမှာစစ်ကောင်စီတပ်ကဒုပုံမူကြီးတယောက်ဘုံမူတယောက်ဘိုးကြီးလေးယောက်ဘိုးတယောက်တက်ချက်6ယောက်လူတက်ချက်4ယောက်တပ်သား9
ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ဟာစင်ကူးမြို့နယ်တခုလုံးကိုတိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်ကောင်စီတပ်ဘက်ကအရာရှိကြီးတွေအပါအဝင်စစ်တုံးမှန်123ခုနိုင်ငံတကာစစ်တုံးမှန်ဥပဒေအရလူကုန်တိုက်ခိုက်တဲ့အညီပဲထိမ့်သိမ်းထားတယ်လို့ဆိုပါရယ်ဖန်စီထားတဲ့စစ်တုံးမှန်တွေကိုဇွန်လ23ရက်နေ့မှာမိုးကောပြူဟာအမှတ် 1924ခုနှစ်မှာတိုက်ခိုက်သိမ်းပိုက်ထိန်းချုပ်နိုင်ပြီဆိုတဲ့သတင်းထုတ်ပြန်ချက်ဟာဝါရဖြန့်ယုံသက်သက်ပဲဖြစ်တယ်လို့ MDY PDF ကပြောပါရယ်။စင်ကူးမြို့ကိုဒီလ20ရက်နေ့မှာတိုက်ခိုက်သိမ်းပိုက်ထိန်းချုပ်နိုင်လိုက်ပြီလို့ဇွန်လ23ရက်နေ့ညနေပိုင်းမှာမန္တလေး PDF ကသတင်းထုတ်ပြန်ခဲ့ပြီးစစ်ကောင်စီဘက်ကလည်းဇွန်လ23ရက်နေ့မှာပဲစင်ကူးမြို့ကိုပြန်လည်ထိန်းချုပ်နိုင်ပြီလို့ညပိုင်းမှာသတင်းထုတ်ပြန်လာတာပါ။ MDY PDF ရဲ့စည်ရေးသတင်းရင်းမြစ်ချက်ကပြောပါရယ်။စင်ကူးမြို့ဟာမန္တလေး PDF ကမန္တလေးတိုင်းအတွင်းပထမဆုံးသုံးရင်းနိုင်တဲ့မြို့အဖြစ်တမိုင်းမှတ်တမ်းတင်နိုင်ခဲ့သလိုမြို့သိမ်းတိုက်ပွဲအတွင်းစစ်တုံးမှန်100ကျော်ဖမ်းဆီးရမိပြီးလက်နက်ခဲရအများပြားကိုလည်းတင်စီရမိခဲ့ပါသေးတယ်ခင်ဗျာ။မန္တလေးတိုင်းတပိတ်ချင်းမြို့နယ်အင်းနက်ရွာအနီးကတာဝါတိုင်ဂုံးပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းနဲ့စစ်ဆေးရေးကိုကာကွယ်ပူးပေါင်းဖွဲ့ကသိမ်းယူခဲ့တယ်လ
ယ်။အင်းနတာဝါရိုင်တပ်စခန်းနဲ့စစ်ဆေးရေးကိတ်ကိုပြီးခဲ့တဲ့ဇွန်လ20ရက်နေ့ကအမှတ်3အထူးလှုပ်ရှားတိုက်ရင်တိုင်းဒရုန်းအဖွဲ့နဲ့တပိတ်ချင်းမြို့နယ်ပါကာဖာတို့ပူးပေါင်းတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်100ကိုစစ်တုံးမှန်အဖြစ်ဖမ်းဆီးနိုင်ခဲ့ပါတယ်။နောက်ထပ်100ရဲ့ရုပ်အလောင်းတွေလည်းရခဲ့တယ်လို့ဆိုပါတယ်။စစ်ဆေးရေးကိတ်ကိုတိုက်ခိုက်ပြီးအထိုင်စခန်းကိုအချင်းကြကြတိုက်ရကစစ်ကောင်စီတပ်ဘက်ကလည်းလေကြောင်းကနေနှစ်ကြိမ်ပစ်ကူပေးခဲ့ပေမဲ့တော်လိုင်းပူအောင်အဖွဲ့တွေကအပြီးသက်သိမ်းနိုင်ခဲ့တယ်လို့တပိတ်ချင်းမြို့နယ်ပြည်သူ့ကာကွယ်အဖွဲ့တာဝန်ရှိသူတယောက်ကပြောပါရယ်။ဒါအပြင်အင်းနတ်တာဝါတိုင်းဂုံစခန်းသိမ်းတိုက်ပွဲတွင်စစ်ကောင်စီတပ်တွေစီကနေလက်နက်ခဲယမ်းတွေသိမ်းဆည်းရရှိခဲ့တယ်လို့ NUG ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်ခင်ဗျာ။တနင်္လာနေ့တိုင်းရေပြည်မြို့နယ်မြို့မရဲစခန်းကရဲနှယောင်းနဲ့ထွေအုံရုံကအမျိုးသမီးတယောက်ထွက်ပြေးသွားတဲ့အတွက်စစ်ကောင်စီတပ်သားတွေကအပူတပြင်းရှာဖွေနေပြီးမြို့ရင်းလုံခြုံရေးလဲတင်းကျပ်ထားတယ်လို့ဒေသခံတွေကပြောပါရယ်။ရေပြည်မြို့မှာရဲစခန်းကရဲတက်ကြက်ကြီးတပ်ပိုင်မှုတက်ကြက်ဇော်ထွင်းနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကအငဲတန်းစီရေးမတ်တင်ဆောင်တို့ဟာဇွန်လ18ရက်နေ့ကထွက်ပြေးသွားခဲ့တယ်လို့ဆိုပါရယ်။ရဲနှစ်ယောက်နဲ့ထွေအုပ်ဝန်ထမ်းတို့ထွက်ပြေးသွားတဲ့အတွက်စစ်ကောင်စီတပ်ကမြို့ရင်းမြို့ပြင်လုံခြုံရေးကိုတင်းကျပ်ခဲ့တယ်လို့ရေပြည်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေကလည်းရှာဖွေတာတွေလုပ်ဆောင်နေတယ်လို့ဒေသခံတယောက်ကပြောပါရယ်။ရေပြည်မြို့မှာရဲစခန်းကရဲနှစ်ယောက်နဲ့ထွေအုပ်ရုံးကဝန်ထမ်းတယောက်ထွက်ပြေးသွားတဲ့အတွက်စစ်ကောင်စီတပ်ကအပူတပြင်းလိုက်ရှာနေပြီးလို့အရင်သက်ဆိုင်ရာအဖွဲ့အစည်းတွေကထုတ်ပြန်သွားမယ်လို့ရေပြူပြည်သူ့ကာကွယ်တပ်ဖွဲ့ YPPDF တာဝန်ခံကပြောပါရယ်ပြီးခဲ့တဲ့ဇွန်လ6ရက်နေ့ကလည်းရေပြူမြို့မှာရဲစခန်းကရဲတပ်ချက်တစ်ယောက်ကိုရေပြူမြို့နယ်အတွင်းမှာပဲ G3 ကြီပေါက်တစ်ခုဖုန်းတစ်လုံးနဲ့ကွန်ပျူတာတစ်လုံးနဲ့အတူတော်လိုင်းတပ်ဖွဲ့ဝင်တွေကဖမ်းဆီးရမိခဲ့ပါရယ်ခင်ဗျာ